ဒီနေ့သာသနာတော်နေ့2569ခုနှစ်ကောဇာတက္ကရာ1385ခုဝါကောင်လပိကျော်10ရက်တနင်္ဂနွေနေ့မင်္ဂလာရှိလာတော်ချိန်ကာလသမယအမေရိကန်ပြည်ထောင်စုကယ်လီဖိုးနီးယားပြည်နယ်အီဒိုရာဒိုဟေးစ်နေ့တကယ်ဒေါက်တာမင်းမင်းလိုင်ဓမ္မမိတ်သန္တာဆူမီလာစုမြတ်ဥဆောင်၍တည်ထောင်ကသာသနာပြုနေသောခွန်တန်ဘုဒ္ဓစီဝတ်စီမိသားစုများဤအွန်လိုင်း Zoom meeting ဓမ္မတပင်၌ဘုမုံတို့အရင်ဘက်ကအဆက်ပေါ့ကံကံဤအကျိုးများအပိုင်းသုံးမှာအမြေပေးထားတာကအနာကင်းဝေးကျမ်းမာရေးတရားတော်လို့ဒီလိုပေးထားတယ်နော်အဲကြောင့်ထိုတရားဒေသနာတော်ကိုမောဇာမနာကြကြသိမိတရားပိုင်ရှင်ဖြစ်တော်မူသည့်တရားပရင်ဖရာရှင်ကိုရှေးဥစွာအယုံပြုပြီးတော့ရှိခိုးပူဇော်ကြရအောင်နမောတေသဗ္ဗဓတ္တဝေနမောတေကရုဏာကရာနမောတေဒိဏသံသာရနမောတေအမတန္တဒာသဗ္ဗဓတဝိတိတယာရှိသမျှဒဇမကြံသဗ္ဗညုရွှေညံတော်ဖြင့်ဧကမသွေးတိမြင့်တော်မူပါ၏သည့်မြတ်စွာဘုရားဒေတာယာဟုလာကဲဗမာတို့တတဝအမြာကျွန်ုပ်တို့အားလည်းပဲလေးပါသောတစ္ဆာကိုကောင်းစွာမသွေးတိမြင့်စေတော်မူသည့်ထိုရှင်တော်မြတ်ဘုရားအားနမောအရှင်ဂုံတော်အောက်မိမြော်၍ကောယောမြတ်နုလက်ဆုံးမူကရှိခိုးကရောလိုက်ကြပါကုန်ဤမြတ်စွာဘုရားကရုဏာကရလုဏဗျမသတ္တဝါတို့နှင့်မတူတမုထူကြာကြီးမသောမေတ္တာကရုဏာရှိတော်မူပါ၏သည့်မြတ်စွာဘုရားဒေတာယာဟုလာကဲပမာသူတတ္တဝအမြာကျွန်ုပ်တို့အားလည်းပဲကြည်မာသောမေတ္တာကရုဏာရှိတော်မူပါသည်ထိုရှင်တော်မြတ်ဖရာအားနမောကာယဝစီမနောချိလျေဣဇလီဝလယုလက်ဆုံးမူကရှိခိုးကရောလိုက်ကြပါကုန်ဤမြတ်စွာဘုရားဒိဏသန္တာရကမောကယေပင်ကျင်ဘဝကယေပင်ကျင်ဒိဋ္ဌောကယေပင်ကျင်အဝေဇောကယေပင်ကျင်မာလွယ်လေကုမြောက်တော်မူပါ၏သည့်မြတ်စွာဘုရားဒေတာယာဟုလာကဲ့ပမာသူတတ္တဝအမြာကျွန်ုပ်တို့အားလည်းပဲပါရမီစေဘာမတ္တပုညကရိယဝုထုစေဘာမတ္တိုင်မဂ္ဂင်ရှင်ပါမှတ်တိုင်များဖြင့်တန်တရာကုမြောင်းဤကိုကောင်းစွာမသွေပေးဝေတော်မူသည့်ထိုရှင်တော်မြတ်ဖရာအားနမောကိုနှုတ်နှလုံးသုံးပါပြောင်းပြောမှန်ကိုလျော့၍ရှိခိုးကြောလိုက်ကြပါကုန်ဤမြတ်စွာဖရာအမတံတဒမအိုမနာမတိယမမျက်နှာပံကိုဧကမသွေမိဝေတော်မူပါသည့်မြတ်စွာဘုရားဒေတာယာဟုလာကဲ့ပမာသူတတဝအမြာကျွန်ုပ်တို့အားလည်းပဲရှင်တော်ယထာသည့်နိဗ္ဗာန်တရားဟုသည်ကိုနှမြတွန့်တွန့်ခြင်းမရှိမူ၍စေရဏညောတတာကွန့်လျက်ဝိသုတော်မောဝေတိထိုရှင်တော်မြတ်ဖရာအားနမောယနေ့တရားဟောတရားနာဘေးရန်ကြွား၍ကျမ်းမာစေကြောင်းချမ်းသာစေကြောင်းဆုမွန်တောင်းလျက်ဘုခောင်းဣဇလီတင်းချီဝန်လယုလက်ဆုံမူကရှိခိုးကြောလိုက်ကြပါကုန်ဤမြတ်စွာဖရာအဲဒီမိုင်းများဒီနေ့ကံကံအကျိုးများအဲဒီကောင်းစဉ်ရောက်ကနေပြီးတော့အနာကင်းဝေးကျမ်းမာရေး
ဇူလကမဝိပင်္ဂတုတ်အခြေခံပြီးတော့ဟောတဲ့ကံကံရဲ့အကျိုးများတရားဒေသနာတော့ညသောဗျာရှင်ကိုရောမြတ်သာဝတိပြီးဇေတဝန်ကြောင့်ကိန်းအောင်မွေလျော်စံပြောတော်မူတဲ့အချိန်ဒောတယယတသုဘလွတ်လင်ကမြတ်စွာဘုရားဓမ္မလာရောက်ပြီးတော့မိဂုဏ်နေလက်ရောက်ထားတာအဲတော့ဒီနေ့ပတ်သက်တဲ့မိဂုဏ်ကတော့ဘောဂရမဒိဋ္ဌန္တိဘာဝပါဒာဒိဋ္ဌန္တိအဘပါဒာရှင်ဂောရမလူချုပ်လူချုပ်လူတွေဟာဘာဝပါဒဒိဋ္ဌန္တိယောဂဝရဏအနာရီအနာယောဂတွေများတာတွေ့ရတယ်ဒိဋ္ဌန္တိအပပါဒတချို့တချို့လူတွေကြတော့ယောဂနေတာကိုတွေ့ရတယ်ဖျာကောနုခောဘောဂောဓမဟိတုကောပစ္စယောအဲ့ဒါဘလို့အကြောင်းကြောင့်ဖြစ်ပါလဲမြတ်စွာဘုရားကိုမေးတာပြန်ပါဗျာတချို့တချို့ပုဂ္ဂိုလ်တွေကယောဂဝရဏတွေများတယ်တချို့တချို့ယောဂဝရဏတွေနေတယ်အဲ့ဒါဘာအကြောင်းကြောင့်ဖြစ်ပါလဲလို့ယောဂများခြင်းရဲ့အကြောင်းကဘာလဲယောဂနေခြင်းရဲ့အကြောင်းကဘာလဲလို့ဒီလိုမြတ်စွာဘုရားကိုလျှောက်ထားတာပြန်ပါအဲ့တော့တချို့တချို့ယူပါဒတွေကဩယောဂများတာလည်းပဲဩအစကရေဒီတိုင်းဖန်ဆင်းလို့ဖန်တီးလို့ဒီလိုယူဆကြတာမြတ်စွာဘုရားကဒါမဟုတ်ပါဘူးကံကြောင့်ဖြစ်တဲ့ကံရဲ့အကျိုးတွေပဲအဲ့တော့လောကမှာကောင်းကောင်းကောင်းတာတွေရှိတယ်ဆိုတာတွေရှိတယ်ဟိနပဏိတဟိနမကောင်းတာတွေမလိုချင်တာတွေပေါ့ပဏိတကောင်းတာတွေလိုချင်တာတွေအဲ့တော့လောကမှာလူတွေယောဂဝရဏများတာကိုကြိုက်သလားယောဂဝရဏနဲတာကိုကြိုက်သလားလို့ဒီလိုမေးရင်ယောဂဝရဏနဲတာကိုကြိုက်တဲ့လူနော်အကုန်လုံးဟာယောဂဝရဏဖြစ်ခြင်းမှုဖြစ်ခြင်းပါဘုရားယောဂဝရဏတွေဖြစ်လာပြီဆိုလို့ရှိရင်အဲ့ဒီယောဂဝရဏတွေနှိမ့်ဆဲလို့ကိုယ်တိုင်ခံစားရတဲ့ယောဂဝရဏတွေဟိုလာပြတ်ဖို့ရန်အတွက်မလုပ်ရလေစေစေကူရတယ်စေကူရတယ်နော်အဲ့တော့လုပ်ငန်းတွေလည်းပြတ်တယ်စီးစိမ်တွေလည်းပြတ်တယ်တင်ပါဗျာဒီလိုယောဂဝရဏတွေမြတ်အဲ့တော့ယောဂဝရဏတွေမြတ်ယောဂဝရဏတွေမြတ်ရင်လည်းပဲဒါအကြောင်းရှိလို့ယောဂဝရဏတွေနဲ့လို့ကြမ်းကြမ်းမာမာနဲ့ရှင့်ရင်လည်းပဲဒါအကြောင်းရှိခဲ့လို့နော်တင်ပါအဲ့တော့အရင်ဘက်ကအင်ဘတ်တရားဟောခဲ့တယ်ဟုတ်လားအသက်တို့ချင်းအသက်ရှည်ချင်းအကြောင်းနော်အသက်တို့ရာသည်သူများအသက်ကိုတတ်ခဲ့လို့အသက်ရှည်ရာသည်သူများအသက်ကိုတတ်ခြင်းမှာရှောင်ခြင်းလို့နော်အဲ့လိုအဲ့တော့ယောဂဝရဏတွေကြဒီလိုသေသွားတဲ့သေသွားတာမဟုတ်သေးဘူးနော်အသက်ရှင်လျက်နဲ့ယောဂဝရဏတွေများနေတာအဲ့တော့ဟုတ်လားယောဂဝရဏတွေနဲ့ခံစားပြီးတော့အသက်ကရှည်နေတာတွေရှိတယ်နော်ပြန်ပါအဲ့တော့ရှိတဲ့အခါကျတော့ယောဂဝရဏတွေခံစားရတဲ့အတွက်ကြောင့်ဘုံဘုံတို့ဘဝမှာဘာမှအဓိပ္ပာယ်မရှိသလိုခံစားရတယ်နော်ပြန်ပါအဲ့ဒါကိုမြတ်စွာဘုရားသုလကမ္မဝိပင်္ဂတုတ်မှာဗမိတ်တာသလဲဆိုဣဒ္ဓမာနဝဤကေသောဣတိဝါပုရိသောဝါသတ္တနံဝိဟိထကဇာတိကောဟောတိပါဏိနဝလစ်တုနဝတန္တေနဝသတ္ထေနဝသောတေကံမေနသောတေနကံမေနဣဝံသမတေနဣဝံသမာသမာဒိနေနကာယတပိဒါပရမရဏအပယံဒုက္ကတေဝိနိပါဒံဣရိယံဥပပစ္စတိတချို့တချို့အမျိုးကောင်းသားတချို့အမျိုးသမီးတွေတချို့အမျိုးသားတွေဟာ
တတဝါတွေအပေါ်မှာညှင်းဆဲခြင်းနဲ့စိတ်မလုပ်ခြင်းနဲ့စိတ်တယ်လေညှင်းဆဲခြင်းနဲ့စိတ်ပါဗျာညှင်းဆဲခြင်းနာသူကတတ်တာလည်းမဟုတ်ဘူးတတ်ရင်လည်းပဲသေးသွားမှာအဲ့တော့အတ္တလည်းပဲဟောလာအတ္တလည်းပဲသေမသွားအောင်သူကညှင်းဆဲတာညှင်းဆဲတဲ့သဘောတတ်တဲ့သဘောမဟုတ်ဘူးသူကညှင်းဆဲတဲ့သဘောဘယ်လိုညင်းစလဲကိုဆင်းရဲအောင်ညင်းစေတယ်စိတ်ဆင်းရဲအောင်ညင်းစေတယ်ဒီလိုဆင်းရဲတာနော်ပြန်ပါအဲ့ဒါလိုကိုစိတ်ဆင်းရဲအောင်ညင်းစေတဲ့သဘောအဲ့ဒါလိုသဘောနဲ့ဘာလို့လဲပါဏိနာဝါလက်ဖြင့်၎င်းလက်နဲ့ပုတ်ခတ်တာလက်သီးနဲ့ထိုးတာနော်ပြန်ပါအဲ့လက်နဲ့ရိုက်တာဒါမျိုးတွေလက်နဲ့လည်းပဲဘာဖြစ်လဲအဲကိုစိတ်ဆင်းရဲအောင်ညင်းစေတာကိုနာကျင်လည်းပဲစိတ်ကလည်းပဲဟိုဆင်းရဲတာပဲကိုနာကျင်တော့လည်းပဲစိတ်ကဆင်းရဲတော့အဲ့တော့ကိုစိတ်ဆင်းရဲအောင်ညှင်းစေတဲ့သဘောဘာနဲ့ညှင်းတယ်ပါဏိနာဝါလက်ဖြင့်၎င်းလက်နဲ့ညှင်းစေတဲ့ပြန်ပါလက်တုနာဝါခဲဖြင့်၎င်းနဲ့ခဲနဲ့ထူတာနော်အဲ့တော့သတ္တဝါတွေကိုယ်စိတ်ဆင်းရဲအောင်ညှင်းဆဲတဲ့သဘောနဲ့ခဲနဲ့ထုတာ။ဒန္တိနဝါဒုဖြင့်၎င်းဒုံနဲ့ရိုက်တဲ့သူ့အတ္တလည်းမဟုတ်ဘူး။ရိုက်နေတာ။ဟင်ပါ။အဲတော့ဟိုဘာဒုလဲဟိုဒုနဲ့လေဒီကားလဲ။ဟင်ပါ။ဒီကားလဲဝိုင်းပြီးတော့သူ့အတ္တလည်းမဟုတ်ဘူးဒီဒုနဲ့ဒီကားလဲဝိုင်းပြီးတော့ရိုက်တာ။နောက်ဒါမျိုးမလုပ်အောင်ဆိုပြီးတော့အနေထားမျိုး။ဟင်ပါ။အဲ့တော့ဒုံနဲ့ညှင်းစေတဲ့သတ္ထေနဝါလက်နဲ့ဖြစ်တော်လကောင်းတချို့တချို့ကျလက်နဲ့ညှင်းစေတာဒါနဲ့အဲ့တော့ဟောလာမသိအောင်ညှင်းစေတဲ့သဘောတွေနော်လက်နဲ့တကားနဲ့သဏ္ဍတိနဲ့အဲ့လိုလက်နဲ့တီးပေါ့အဲ့လိုလက်နဲ့တီးနဲ့ညှင်းစေတဲ့သဘောအဲ့ဒီသဘောရှိတဲ့တော့ဒီအဲ့လိုကံတွေကိုပြုတဲ့ပုဂ္ဂိုလ်တွေဟောကိုယ်ကတော့ကြားနေရတယ်ဟုတ်လားအဲ့တော့စိတ်ကုကွမပေးဘဲနဲ့ကိုယ်စိတ်နှမကိုဆင်းရဲအောင်ပင်ပန်းအောင်ဆိုပြီးပါညှင်းစေတယ်တယ်ပါဗျာအဲ့တော့ထောင်ချအတွင်းချပေါ့အချင်းချပြီးတော့ညှင်းစေတယ်ဒါလည်းညှင်းစေတဲ့သဘောပဲနော်တယ်ပါဗျာအဲ့တော့လူသူတခြားလူတွေနဲ့တွေးခွင့်မပေးတာဒီမျိုးအနေထားမျိုးတွေပေါ့နော်ကိုသူရဲ့ကိုယ်စိတ်ဆင်းရဲအောင်ညှင်းစေတဲ့သဘောအဲ့ဒီသဘောတော့ဝိဟေထကဇာတိကောညှင်းစေတဲ့သဘောဘလို့ပဲညှင်းစေညှင်းစေတယ်မအဲ့လိုညှင်းစေတဲ့သဘောရှိတဲ့ပုဂ္ဂိုလ်ကသောတေနကံမေနယောသမတ္ထေနယောသမာဒိနေနကာယတ္တပေဒါပါရမန္နာပါယံဒုက္ကဋိဝိနိပါဒံနေရိနေရိယဥပပစ္စတိအဲ့လိုသူတစ်ပါးကိုကိုယ်စိတ်နှစ်ပါးဆင်းရဲအောင်ပင်ပန်းအောင်ညှင်းစေတဲ့ပုဂ္ဂိုလ်ဟာတဲ့သိတဲ့အခါပဲရောက်သွားမယ်ဆိုရင်ငရဲကိုရောက်ရတယ်လေတဲ့ကဘယ်ရောက်ရလဲငရဲကိုရောက်ရပါတယ်ဗျာငရဲရောက်ရတယ်တဲ့နောစေကာယတပိရာပရမရဏအပယံဒုက္ကတိဝိနိပါဒံနေရိယဥပပစ္စတိအကယ်၍ဟောတဲ့အခါပဲငရဲကိုမကြမှုဆိုရင်လည်းပဲတဲ့သာစေမနုတ္တတာကိစ္စတိယထယထပစ္စာဇာယတိဘာဝဘာတော့ဟောတိအပင်ငင်းမကြတော့ဒီလူဘဝကိုပြန်ပြီးတော့လူဖြစ်ရင်လူဖြစ်ရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဟာအနာယောဂါတွေများတယ်တဲ့။ဘာဖြစ်လို့လဲသူတစ်ပါးကိုကိုယ်စိတ်နှမဆင်းရဲအောင်ညှင်းဆဲခဲ့တယ်နော်။တယ်မ။အကုသို့ကံရဲ့စွန့်ရည်တတ်ကြည့်ကြအောင်နော်။တယ်မ။ဒါကြောင့်မလို့ဘာဝဘာဒသံဝတ္တဏိကာဧတမနဝပฏิပဒယတိတံတတနံဝိဟေထကဇာတိကောတိပါဏိနာဝလစ်တုနာဝတန္တေနဝသတ္ထေနဝအဲ့ဒါလည်းလက်နေနဲ့ညင်းစမဲခဲတွေနဲ့ညင်းစမဲဒုတ်ဒီနဲ့ညင်းစမဲလက်နဲ့ဒီနဲ့ညင်းစမဲအချင်းချပြီးတော့ညင်းစမဲညင်းစနီအမျိုးမျိုးဟောလာသူတို့ကရှိရနော်တင်ပါဗျာအဲ့တော့ဒီမှာတဲ့ပုဂ္ဂိုလ်တွေဆိုတာညင်းစနီအမျိုးမျိုးမရှိဘူးလားရှိမှာပါဗျာရှိတယ်တခါတည်းကြားမှုတယ်တခါတည်းဟိုဟိုထဲရောက်သွားပြီဆိုလို့ရှိရင်အပေါ်ကနေပြီးတော့ရေကိုတစ်စက်ချင်းချတာလေသူကနော်တစ်စက်ချင်းချတဲ့အခါကျတော့ပရမတ္တမသိမနာဘူ
တင်ပါချပါချပါများလားခါကြကလားဂိမ်းကြီးတွေခေါင်းပေါ်ချတယ်လို့ကိုခံစားရတယ်တဲ့ဟုတ်လားတင်ပါအဲ့ဒါဘာဖြစ်တာလဲမြင်းစဲတယ်ဟုတ်လားတင်ပါဗျာမြင်းစဲတယ်ဒီထက်ကနော်အဲ့ဒါပါဠိလိုဝိရထက်ကလို့ခေါ်တယ်နော်ဘာလဲလဲညင်းစေတာဟုတ်လားညင်းစေတာတင်ပါဗျာဟိန္ဒလို့လည်းခေါ်တော့ဟိန္ဒဆိုတာညင်းစေတာပဲနော်ဝိဟိန္ဒပေါ့ညင်းစေရပေါ့ဝိဟိန္ဒညင်းစေတယ်နော်အဲ့တော့ဝိဟိတကဝိဟိန္ဒဒါညင်းစေတဲ့သဘောကြီးပဲသဗ္ဗလိတ္တမောဘနဲ့ကိုယ်စိတ်နှမဆင်းရအောင်ဒီလိုမျိုးလုပ်တာအဲ့ဒါဘာလဲအဲ့ဒါညင်းစေတာပဲတဲ့အဲ့ဒါလိုညင်းစေတဲ့ပုဂ္ဂိုလ်ကဘာဖြစ်လဲယောဂဝေဒနာတွေများတယ်တဲ့နော်ယောဂဝေဒနာတွေများတတ်တယ်နော်ပြပါဗျာ။ဒါကြောင့်မလို့အဲဒီလိုညှင်းစဲတဲ့အကုသိုလ်ကံတွေလုပ်တဲ့ပုဂ္ဂိုလ်ဟာဘယ်ဘဝဝဲရောက်ရဟောလဲယောဂဝရဏာတွေများတဲ့အဖြစ်မျိုးနဲ့ကျုံရတယ်အချိန်တွေမျိုးနဲ့ကျုံရတယ်အဲ့တော့ဟောလားယောဂဝရဏာတွေနေကျင်နေဆိုလို့ရှိရင်ဣဒ္ဓပါဏမာနဝယေကေသောဣတိဝါပုရိသောဘာတတနာအဝိဇကဇာတိကိုဟောတိသောသောနဲ့ဆန့်ကျင်ဘက်ပေါ့အဝိဟိတကမငင်းစဘူးတဲ့မေတ္တာရှိတယ်မေတ္တာထားတယ်ကရုဏာထားတယ်တတ္တဝါတွေအပေါ်မှာဟုတ်လားကိုယ်စိတ်တစ်ပါးဆင်းရဲအောင်မလုပ်ဘူးမငင်းစဘူးမေတ္တာကရုဏာတွေနဲ့စောင့်ရှောက်ပြီးတော့ထားတဲ့ပုဂ္ဂိုလ်ဟာကာယသဗ္ဗေရပရမရဏဒုက္ခတိသက္ကံလောကံဥပပစ္စတိသိတဲ့အခါကျတော့ဒုက္ခတိဘဝတွေရောက်ရတယ်ဘယ်ဘဝတွေရောက်ရလဲသုဂတိဘဝတွေရောက်ရပါတယ်ဗျာ။အေးသုဂတိဘဝတွေရောက်ရတယ်။သုဂတိဘဝဆိုတာသူကောင်းသောဂတိလာခြင်းပေါ့။အဲ့တော့သုဂတိရပါလေဘယ်ဘုံနေလဲဆိုတော့လူဘုံနေ၊နတ်ဘုံနေ၊ဗြဟ္မဘုံနေရောက်ရတယ်ပေါ့။ဒုဂတိဆိုတာကတော့ဒုဆင်းရဲသောဂတိလာခြင်းဆင်းရဲတဲ့ဟုတ်လားမကောင်းတဲ့လာခြင်းဆင်းရဲတဲ့လာခြင်းအဲ့ဒီဆင်းရဲတဲ့လာခြင်းကတော့ဗာလေဒုဂတိဆိုတဲ့ငရေတရိစ္ဆန်ပြိတ္တအတုရေကေဆိုတဲ့အပယ်လေးပုံရတယ်နော်တင်ပါဗျာအဲ့တော့ဒုက္ကတိသုက္ကတိဆိုတော့သူကဒုသရာရဲ့နောက်မှာကငယ်နှလုံးစင်ရှိတယ်သူ့ရဲ့နောက်မှာကငယ်နှလုံးစင်မရှိဘူးနော်သူ့ရဲ့သရာသဘောအရာနော်ဟုတ်လားတင်ပါဗျာအဲ့တော့ဟောကဒုက္ကတိဝယ်ဒီကသုက္ကတိလွတ်လိုက်မှာကွာဆိုမဟုတ်ဘူးသုက္ကတိဆိုတာအဲပကတိအနေထားပါဠိအရာမရှိဘူးနော်ထားလို့မရဘူးဒါပေမဲ့လို့ဘယ်နေရာမှာထားလို့ရလဲဆိုရင်ဂါထာစီတဲ့နေရာမှာထားလို့ရတယ်သူကစံဂိုင်းဆိုတာရှိနော်စန္ဒာနုရခဏဆိုတာစံဂိုင်းကိုစောင့်နေအဲ့တော့စံသူကဂါထာရီရသူကသူစီကန်းနဲ့သူစီကုံးထားတာနော်စီကုံးထားတာအဲစီထားတဲ့အခါကျတော့သူရဲ့စံဂိုင်းကြိုက်မှသာလေနော်စံဂိုင်းကအောင်လို့လိုအပ်လို့ရှိရင်သူကနှလုံးစစ်နိုင်တာပေါ့နော်ပြန်ပါသုက္ကတိလို့အဲ့လိုဟုတ်လားဂါထာမှာရှိတာပေါ့အစုံနည်းကဟောလားပပတ်ဒီမှာတော့သုက္ကတိဒီလိုပဲရှိတာနော်အဲ့တော့ဒုက္ကတိကတော့ဘယ်နေရာနေနေဟုတ်လားအဲတို့လည်းဆံငယ်စောင့်တဲ့အခါဖြစ်ရင်လည်းပဲဒုက္ကတိလို့လည်းသုံးရင်သုံးကောင်သုံးနိုင်တာပဲနော်တယ်ပါဗျာဘုံမလို့ဟောပထမကြီးကဘာရဒဏ္ဏဒုက္ခလောကီဘာရာဒဏ္ဏဒုက္ခလောကီဆိုတဲ့ကာရမှာကြီးဒုက္ခလို့ဒုက္ခလို့ပြောတော့သူကဒုက္ခလို့ဆိုရင်ဆံကိုင်းပြိုက်သွားမှာဆိုတော့သူရဲ့ပါဠိကအမှန်ကတော့ဒုက္ခလို့ဒီလိုလာရမှာနော်အဲ့တော့ဒုက္ခလို့မလာဘဲနဲ့ဒုက္ခလို့သူကနော်နောက်ကကာကြီးမပါဘဲနဲ့ဒီလိုလေးသုံးတဲ့အခါဘာဖြစ်လို့လဲသူကဆံကိုင်းပြတ်သွားမှာဆိုလို့သူကခိုင်းနေရှိတယ်နော်ခိုင်းဆိုတာကတော့ဟိုသူ့ရဲ့ဟာဖော်မြူလာပါပဲ။တင်ပါ။ဥပမာဆိုကြပါစို့ဟိုဥပမာဟိုပါပေါ့လေ။ဥဘုဒ္ဓအနေနဲ့ပေါ့။ဘုံမရဲ့ဘွဲ့ဆိုရင်ကုမာရဆိုရင်ကုမာရကုဆိုတာသာရတ္တမာဆိုတာဒီကရဆိုတာပါလေ။ရတ္တပေါ့။ရတ္တ။ရတ္တဆိုတာအတူတန်ကိုပြောတာဒီကဆိုတာအရှင်းတန်ပြောနော်။တင်ပါ။အဲ့တော့ရတ္တဒီကရတ္တဆိုတော့သူရဲ့ခိုင်းအနေနဲ့ဘယ်လိုပြောမလဲဆိုရင်သူကစာနေပုလို့နော်စာနေပုသူသင်္ကေတလုပ်ထားတာနော်စာနေပုတင်ပါအဲစာနေပုသူကဇာခိုင်းလို့ဒီလိုသုံးတယ်နော်ဇာခိုင်းဇာခိုင်းအဲ့တော့စံသဘောအရာဘယ်တွေဟောတယ်ဆိုတော့ဒီလိုပဲအဲ့လိုမျိုးတွေသူကသုံးပြီးတော့ဟောကြတာနော်စာနေပုဇ
ဇာကိုင်းဇာကိုင်းဆိုရင်ဘာဖြစ်မလဲသူတို့အဲ့လိုပြောကြတာဘုံတော်မောတတ်ပါဘူးနော် Yeah အဲ့တော့ဘူလာမီသူရဲ့ဘာကိုင်းဘာကိုင်းရှိတယ်ရတ်တိန်သသူလိသွားနတိပဒါကတော့ဟောနော်ဆန်းဟိုသင်တဲ့အခါကျတော့ဘာလဲအာကံဆန်းမန်းညာညာဆန်းဆန်းဆိုတာလေဟုတ်လားပြန်ပါဒီကိစ္စကြည့်ရမလားအာဟုသလိုလိုပါပဲ။ရန်တော်တွေအတွက်ရန်တော်များလောကမှာဟုတ်လားကံစမ်းကံစမ်းမန့်နေဟုတ်လားကိုကိုရဲ့ကုသကံကိုရဲ့ရှေ့ကကုသကံนี่ပါမပါဟိုကစမ်းကျင်တော့အဲ့ဒါဟိုမန်းလေးကြွားသွားတယ်စာသင်္ကမန်းလေးမှာသွားစာသင်နေနော်အဲ့တော့ပြာကုသကံนี่ပါရင်တော့ဒါဆွတ်ကပ်မယ်လို့ဆွန်းလောင်းမယ်လို့ပေါ်တာပဲတုံးမယ်ဆွန်းရှားတယ်နော်ကံစမ်းမန့်ပြာအဲ့တော့ညာညာစမ်းစမ်းကြတော့เนาะညာစမ်းညာကောင်းမကောင်းဘာလို့လဲအဲစမ်းနဲ့เนาะစမ်းကြမ်းနဲ့ဟောပြရမှာလေเนาะစမ်းကြမ်းကသူ့ရဲ့ဟောပေါ့သူ့ရဲ့ဥပရိသတွေနေပေါ့เนาะအဲ6လုံးဘွဲ9လုံးဘွဲ10လုံးဘွဲတော့အဲ22လုံးဘွဲဒီလိုရှိတယ်เนาะအဲပါအဲ့တော့ကာထာတွေကတော့မြန်သွားခြင်းဘုံတို့ဟောပေါ့ဝတ္တကာထာမျိုးတွေအရိယာကာထာမျိုးတွေတော့မြင်မင်္ဂလာတို့ဆိုရင်ဝတ္တကာထာမျိုးတွေမေတ္တာသုံးဆိုရင်အရိယာဂါထာတွေဒီလိုသုံးတယ်နော်သူရဲ့အစီရင်တိုင်းစီလို့မရဘူးသူရဲ့အဆန်းကန်းကိုကြည့်ပြီးတော့စီရတာနော်ပြန်ပါအဲ့တော့ဗဘူလာမိယတ္တိန်သသူလိသွာနတိပဇာနေပုဒီလိုမျိုးနော်အဲ့လိုမျိုးသူရဲ့သင်္ကေတတွေရှိရသူရဲ့ခန်းရဲ့သဘောတွေနော်ပြန်ပါဗျာဒါမှမဟုတ်အခုသူကတိသူရဲ့နောက်မှာကငယ်မပါဘူးเนาะငယ်ဟိုဟိုဂါထာမှာစီမဲ့ဆိုဆန်းဆန်းကန်းဆက်ကက်ရှင်နေဆိုလို့ရေဒုတ်တုတ်ကတိတို့လို့လို့သုံးနိုင်တယ်အဲ့တော့ဒုတ်ကတိကတော့ဒုတ်ကတိကဒုတရာရဲ့နောက်မှာဥတုတိနောက်ဒွေးဘောရောက်မဖောက်ဧကံမြင်ဥရဥဒုဥတရာဥအခရာတို့ဒုအခရာတို့နိအခရာတို့အဲ့အခရာရဲ့နောက်မှာပါတယ်မဖို့ဒွေးဘောမြင်တယ်ဒွေးဘောဒွေးဘောဆိုတာနှစ်ခုပဲနှစ်ထပ်ကိုပြောနော်ကာငင်းနှစ်ထပ်တို့ကာကြီးနှစ်ထပ်လို့ပြောတာနော်အဲ့ပါပါဠိနဲ့ဆိုင်တဲ့ဥစ္စာပါထားပါတော့နော်အဲ့တော့ပြပါဗျာအဲ့တော့ညီမအသက်ကိုကိုစိန်တပါဆင်းရအောင်နော်ညီမကိုစိန်သူတပါတွေရဲ့ကိုစိန်တပါဆင်းရအောင်မငင်းစဲဘူးဆိုလို့ရှိသေးတဲ့အခါပဲရမှာသူကတိသက်ကံလောကံဥပပစ္စတိသူကတိဘုံသူကတိဘုံကိုရောက်ရတယ်လူပိနတ်ပြီးဗမပြီးရောက်ရတယ်ပေါ့နော်တကယ်ဟုတ်လားသူကတိလို့ခေါ်တဲ့နတ်ပြည်မြမပြည်ကိုအထက်သူရတိပြည်တွေကိုမရောက်ဘူးဒီလူပြည်မှာပဲသစဉ်မနုဿကြံအကိစ္စတိယထယထပစ္ဆာဇာယတိအပပါဒောဟောတိတဲ့လူဘဝကိုပြန်လာရင်တော့ဘာဖြစ်လဲယောဂဝေဒနာတွေနေတယ်တဲ့ကြမ်းကြမ်းမှန်မှန်နေရတယ်နော်ယောဂဝေဒနာတွေနေတယ်နော်အဲ့ဒါဆိုလို့ရှိရင်သူများရဲ့ကိုယ်စိတ်နှပါဆင်းရဲအောင်လည်းလည်းမပေါ်ဘူးအကဲနဲ့လည်းမပြည့်ဘူးမပေါဘူးအဲဒုတ်တင်နဲ့လည်းမရိုက်ဘူးပေါ့နော်တန်းတဲ့ကြီးငယ်နဲ့လည်းပဲကိုကမငင်းစဲဘူးဆိုလို့ရှိရင်ကျန်တဲ့နော်ငင်းစဲတဲ့နည်းတွေလည်းမသုံးမနဲ့တန်တဝါတွေအပေါ်မမေတ္တာကရုဏာထားပြီးတော့အဟိတဝါဒနော်မငင်းစဲတဲ့ဝါဒပေါ့နော်ပြန်ပါဗျာညောငင်းစဲတာကိုဝိဟေထကသုံးတယ်နော်မငင်းစဲဘူးဆိုသူသူ့ရဲ့သဘောကအဝိဟေထကနော်ဝိဟိတဆိုတာညင်းစေတာအဲ့ဒါကိုနော်ဆန့်ကျင်ပဲလုပ်လိုက်လို့ရှိရင်အဟိတဝါဒအဟိတဝါဒဆိုတာဘုံတို့ဟိုအိန္ဒိယပြည်ရဲ့လက်ရည်ကောင်းဆောင်မဟာတမဂန္ဒီသုံးတဲ့နည်းပေါ့နော်အဟိတဝါဒမညင်းစေမညင်းစေတဲ့နည်းတနည်းအားဖြင့်ပြောရင်ငင်းချင်ရင်လန်းစင်ပေါ့နော်ငင်းချင်ရင်လန်းစင်ဟင်ပါအဲ့တော့ဘုံတို့ဗမာပြည်မှာလည်းပဲငင်းချင်ရင်လန်းစင်နဲ့ဒီလိုကြိုးစားကြတာရှိတယ်เนาะငြိမ်းဆိုင်လမ်းစဉ်အဲ့တော့အဟိတဝါဒเนาะအဟိတဝါဒယူတဲ့ပုဂ္ဂိုလ်မငြိမ်းစေတဲ့ပုဂ္ဂိုလ်တွေဟာဘာဖြစ်လဲသေတဲ့အခါသူကတိရောက်မယ်လူနတ်ပြည်ပြမပြည်ရောက်မယ်အကယ်၍မရောက်လို့လူဘဝကိုပြန်လာရင်လည်းပဲဘာဖြစ်မလဲအဲ့တော့အသက်ဘာဖြစ်လဲအနာယောဂာတွေဘာဖြစ်လဲကင်းပါလေဗျာကင်းတယ်ကြမ်းကြမ်းမာမာနဲ့နေရတယ်တဲ့ဟုတ်လားတချို့ဟုတ်လားအဲလူတွေကြည့်တဲ့တကယ်ဒီမိုင်းများကြည့်တဲ့အခါကျတော့ကြမ်းကြမ်းမာမာပဲဟုတ်လားအသက်အဲရှည်သမျှကာလပတ်လုံးကြမ်းကြမ်းမာမာပဲเนาะအဲ့တော့သွားနိုင်လာနိုင်စားနိုင်တော့နိုင်ဒီလိုမျိုး
ကျမ်းကျမ်းမမနဲ့ဟောလားအဲ့တော့ဓမ္မကြီးတွေကျမ်းကျမ်းမမနဲ့သားတွေသမီးတွေကြာနောက်ကြာယောဂဝတ္တနာတွေကမြားတယ်ကျမ်းပါယောဂဝတ္တနာတွေမြားတာဒါတော့အခုယောဂဝတ္တနာတွေပါပဲလေအနာကင်းခြင်းဟိုယောဂမြားခြင်းဆိုတဲ့အကြောင်းအရင်းကိုပြောပြတာနော်အကြောင်းရင်းကိုပြောပြတာယခုခေတ်ကိုသုံးသပ်မယ်ကြည့်ဒီယခုခေတ်ကိုသုံးကြည့်သုံးသပ်ကြည့်မယ်ဆိုလို့ရှိရင်ဘုန်းတို့ဒီနောကကြီးကဗာလဲလောဘဒေါသတွေများနေတယ်လောဘဒေါသများနေတယ်နော်ခေကြီးနဲ့ဂျုံနေတယ်အဲ့တော့ခေကြီးနဲ့ဂျုံတဲ့အခါကျတော့အခုရှိလေလောဘများတဲ့လောဘများခြင်းကြောင့်အနာယောဂါတွေများရခြင်းနော်အဲ့တော့လောဘဘယ်လိုများလဲတချို့တချို့ဇီဝရေးသမားတွေကပထမဆုံးလားနော်လားဟိုအစားတော့ဆရာဒီမှာဘာမှမပါဘူးအော်ဂနစ်တွေပေါ့နော်ဘာမှဆေးဟိုဓာတုဝေဒတွေမပါဘူးအဲ့လိုပကတိတိုင်းစားသုံးသူဟုတ်လားအသက်ဟိုအနာကင်းပါစေကျန်းမာပါစေဆိုတော့အဲမေတ္တာကရုဏာနဲ့ထားပြီးတော့ဘာလို့ကြားလဲအဲထုတ်လို့ကြားတယ်ထုတ်လို့ကြားတယ်နောက်ကြတော့ဟုတ်လားအမြတ်ရတာဟိုဟိုတွေ့သွားတဲ့အခါကျတော့နော်ဟောဒါနဲ့ချမ်းသာတာကိုတွေ့လာတဲ့အခါကျတော့ဘာဖြစ်လဲလောဘကြီးလာဟုတ်လားတယ်ပါဗျာလူလောဘဆိုတာသေးငယ်သွားတာမဟုတ်ဘူးလောဘကိုကိုကထိမ့်သိမ့်နိုင်မှလောဘရဲ့သဘောကိုသိထားမှဘုံတို့ဒီကိုင်းမများဟုတ်လားတရားနာထားမှဒါမှလောဘရဲ့သဘောကိုသိမှအဲ့လိုလည်းမသိဘူးနားလည်းနားမထောက်ကျင့်လည်းကျင့်သုံးမနေဘူးဆိုလို့ရှိရင်လောဘကလေအဲတစ်ခုပြီးတစ်ခုသူကလိုချင်လာတာပဲနော်တစ်ခုပြီးတစ်ခုလိုချင်လာတာတယ်ပါဗျာအဲ့တော့လိုချင်လာတဲ့အခါကျတော့အခုစားသောဆရာဒီမှာနော်အဲ့တော့ငါဘယ်သာတော့ဆရာကငါဘလို့ဓာတုပိတာရော့ပြီးတော့ဩဘလို့လွတ်လိုက်ရရင်တော့ကောင်းမယ်ဆိုတဲ့အနိဋ္ဌာမျိုးတွေပေါ့နော်အဲ့ဒါလိုလောဘတက်ပြီးတော့အဲသာသုံးသူအပေါ်မှာယောဂဝတ္တနာတွေများပြီးတော့လာဟုတ်လားအဲ့ဒီအစားအစာတွေစားရတဲ့အခါကျတော့သာသုံးသူတွေဘာဖြစ်လဲယောဂဝတ္တနာတွေများလာတာဟုတ်လားပြန်ပါဗျာအဲ့တော့ခုခေတ်ဟုတ်လားကော်ဖီမစ်တွေလေဒီတိုင်းပဲကော်ဖီမစ်တွေမဟုတ်တာမဟုတ်ဟွာတကယ်မကောင်းတဲ့ဥစ္စာပစ္စည်းတွေကိုထည့်ပြီးတော့ကြိတ်တာလေတချို့အသားမုံတွေမှာလည်းပဲမကောင်းတဲ့ဥစ္စာတွေထည့်ပြီးတော့ကြိတ်တာနော်အဲ့ဒါတွေဘာဖြစ်လဲလောဘအခြေခံတာဘာအခြေခံတာလဲဒီကကြီးလောဘကိုအခြေခံပါလေခင်ဗျာအေးလောဘကိုအခြေခံပြီးတော့သူကလှုပ်တဲ့ခါကျတော့စားသုံးသူတွေဘာဖြစ်လာလဲယောဂဝတ္တနာတွေများလာတယ်တဲ့နော်ယောဂဝတ္တနာတွေများလာတယ်တကယ်တမ်းကျတော့အဲ့ထုတ်လုပ်တဲ့ပုဂ္ဂိုလ်တွေကမစားဘူးအဲ့ဒီစိတ်ဝင်တယ်မှာလုတ်တဲ့ဟိုဟာကောင်းလေးကောင်းမလေးရတယ်ဒီလိုပဲယူရိုကမစားဘူးဗျာယူရိုမတော့ဘူးဗျာအဲ့လိုမျိုးအနေထားတွေနော်သူတို့ကဘာဖြစ်လို့လဲတိနေတယ်သူဘာကြီးရောထားတယ်ဆိုတော့တိနေနော်အဲ့မှာအဲ့တော့ဘာကြောင့်ဖြစ်ရတယ်လဲဆိုရင်လောဘကြောင့်ဖြစ်ရတယ်ဟောဘာလဲယောဂဝတ္တနာတွေများလာတာပေါ့နော်လောဘကြောင့်ယောဂဝတ္တနာတွေများလာတာအဲ့တော့ယောဂဝတ္တနာတွေနေကြည့်နေဆိုလို့ရှိရင်တော့ဒီလောဘကိုခြေခံပြီးတော့ဖြစ်ပေါ်လာတဲ့အစာအသောက်တွေရှောင်ရမယ်။အဲဘုံဘုံတို့ဗမာမျိုးကိုကြည့်လို့ရှိရင်ဒကာကြီးတို့မများနေတဲ့ဟောလာအမေရိကန်နဲ့တော့တခြားစီပဲ။ FDA ဆိုတာနော်စားသောက်ဆရာတွေကပါစစ်တာနော်။တင်ပါဗျာ။ FDA အဲဒကာကြီးတို့ကဝန်နေရမှာကတော့တကယ်ကိုဒီနော်ဟိုဓာတ်ခွဲပြီးတော့စစ်ပြီးတော့ဒီလိုမျိုးလို့လုပ်တာအဲ့မှာအဲ့တော့ဒီမှာဘလို့ဖြစ်နေလဲဆိုရင်သူ FDA အဖွဲ့လာတော့မယ်ဆိုလို့ရှိရင်သူကစားစရာတွေပြင်ထားတယ်နော်ပေးစရာတွေလက်ဆောင်နေနော်အဲ့တော့ไซကလီတွေပြင်ထားတယ်ဟုတ်လားတယ်ပါဗျာအဲ့တော့သူတို့ဆိုင်မှာရှိတဲ့စားတော့စရာတွေကိုသူကအစ်စ်မခံတော့ဘူးသူကဟုတ်လားဒါချက်တခါတဲ့အခမ်းပြီးတော့လက်ဆောင်တွေပြလိုက်တဲ့အခါကျတော့ FDA အဖွဲ့ကလည်းသူကပြန်သွားကြပဲဒီတိုင်းဘာမှမစစ်ဘူးဟုတ်လားအဲ့တော့ဆိုင်ရသူတွေကသူလို့ရှင်သူတို့လို့ရှင်လို့လုတ်သွားလုတ်ကြတာပဲအဲ့ဒီအနေထားမျိုးပေါ့တင်ပါဘာကလည်းဘာပဲလဲငငယ်ဥပဒေမတည်ငြိမ်သားနည်းနည်းသက်ဆိုင်နေဥပဒေစိုးမမှုမရှိရလဲပါတယ်ပေါ့နော်တင်ပါဘူးအနေထားမျိုးတွေအဲ့လိုအဖက်ဖက်ကရှူတောင်းကနေပြီးတော့ကြည့်မယ်ဆိုလို့ရှိရင်အနာယောဂမြားချင်းရဲ့အကြောင်းတွေကလည်းပဲဘုံမုံတို့မူလဖြစ်တယ်ဟုတ်လားသူတို့ဘာကိုညှင်းဆဲခြင်းဆိုတဲ့မကောင်းမှုကံအရင်ခံပြီးတော့ဖြစ်တဲ့အကြောင်းတဲ့အခုလောကမှာတွေ့ကြုံနေရတယ်ဗာလေအခြေအနေရကလည်းပဲဗာပြင်းတယ်ယောဂဝတ္တနာများခြင်းအကြောင်းမဖြစ်ဘူးလား
จ้าตะคูဖြစ်နေပါတယ်ဗျာဟုတ်ဖြစ်နေတယ်ဟုတ်လားအဲ့ဒါမှကြောင့်ဘုံဘုံတို့အခုကကတော့ဒီလေအခုကတော့ဟုတ်လား organ နဲ့ organ နဲ့ဆိုတော့ဒါကလည်းကြံပြီးတော့ထလာပြန်ပြီပေါ့နော်အဲ့ဒီဒါတရားတရားအဲ့တော့ဘာပဲပြောပြောနော်လောဘဒါတွေနော်လောဘဆိုတာဘုံဘုံတို့အဲတဏ္ဍာန်ဒီမှာပုရုဇဉ်တဏ္ဍာန်ဒီမှာတဏ္ဍာန်မှာရှိတယ်လားပုရုဇဉ်တဏ္ဍာန်မှာရှိတယ်ရှိတော့တဏ္ဍာန်မှာရှိတဲ့အခါကျလောဘဖြစ်ခွင့်မရှိဘူးလားရှိတာပေါ့နော်လောဘတဏ္ဍာန်မှာရှိနေမှာတော့အာယုန်နဲ့ကြုံလာတဲ့အခါပရိယုဋ္ဌာဏနော်ထကြွပြီးတော့ဖြစ်ပေါ်လာတယ်နော်ဟုတ်ပါဘူးဟာတဏ္ဍာန်လောဘဟိုဘုံဘုံတို့ပုရုဇဉ်မှာရှိတယ်အဲ့ဒီတည်းလွန်ခဲ့တဲ့လောဘကြတော့ဝိတမလောဘတဲ့နော်ဒါကြီးဘာလောဘလဲလေဝိတမလောဘပါဗျာဝိတမလောဘဟုတ်လားဘဒုတတိအတေမပါရင်ပြီးရောဆိုတဲ့အနေထားမျိုးနော်တင်ပါအဲ့တော့ဟုတ်လားသူတို့စားသုံးတဲ့လူတွေဘယ်လိုပဲဖြစ်ဖြစ်ငါချမ်းသာဖို့အရေးကြီးတယ်ဒီလိုအနေထားမျိုးနဲ့အဲလောက်ကြတဲ့အခါကျတော့ဘုံတို့အဲ့ဒီလောဘမျိုးကိုနော်သူတို့ဘက်ကိုဒုက္ခရောက်စေနေတဲ့ယောဂဝရဏတွေဟိုဟိုများစေခြင်းနဲ့ဒီလိုအနေထားမျိုးတွေပေါ့နော်အဲ့ဒီလိုလုတ်တဲ့လောဘမျိုးကြဝိတမလောဘတဲ့သူကတကယ်ကိုဟုတ်လားဟိုအာကြီးတဲ့လောဘပေါ့နော်အာကြီးတဲ့လောဘကြီးဖြစ်လာပြီဆိုလို့ရှိရင်ဟုတ်လားအဲတော့ပတ်ဝန်းကျင်လူတွေလည်းပဲဗာပြည့်လေယောဂဝတ္တနာတွေများတာပဲအဲတော့ယောဂဝတ္တနာတွေများတော့နော်မကြမ်းမှာဖြစ်လာပြီဆိုလို့ရှိရင်ပြန်သွားရတယ်စေယုံစေယုံကန်သွားရတာပဲနော်စေယုံစေကန်သွားရတယ်နော်ဒါကြောင့်မလို့ဘုံဘုံလို့ဘုံမဗမာပြည်မှာလည်းဆင်းဟိုစေကန်းကလေလူနာကတော်တော်များတာဟုတ်လားတင်ပါလူနာကတော်များတယ်ဟုတ်လားစေကန်းနေမှာလည်းပဲလူလာတွေရှိနေတာပဲဆေးဟိုနေမှာလည်းလူနာတွေကရှိနေတာပဲဘာဖြစ်လို့လဲဆိုတော့ဘုံဘုံတို့ဟုတ်လားဒါလောဘကိုအခြေခံနဲ့ထုတ်လုပ်မှုဖြစ်ပေါ်လာတဲ့ထုတ်လုပ်မှုနဲ့စမ်းသောက်စရာတွေစားရတယ်နော်ပတ်ဝန်းကျင်မှာလည်းပဲလေကောင်းလေသန့်မရှူရတဲ့အနေထားတွေရှိတယ်နော်ပြန်ပါဗျာအဲ့ဒီအနေထားမျိုးပေါ့နော်ညာစွာပဲဘုံဘုံလို့ကြုံရတဲ့ဒီလိုအနေထားကနော်ဒါကြောင့်ယောဂဝရဏများခြင်းရဲ့အကြောင်းတွေမှာဒါတွေလည်းပါလာမယ်နော်အဲပတ်ဝန်းကျင်ညံ့မှုတွေနော်အဲလို့အနေထားတွေစားလောက်စင်ရတဲ့အပေါ်မှာနောက်ပြီးတော့ဆေးတွေအပေါ်မှာလည်းစီရီကလည်းပဲတချို့စီရီကဟိုတိုင်းရင်စီရီပေါ့တိုင်းရင်စီရီကလည်းသူတို့ရောင်းရပြီးတော့ထုတ်တဲ့စီရီရှိတယ်နော်အဲ့တော့သူများများရခြင်းလို့ဟိုကောင်းတာလေးတွေရှော့ပြီးမကောင်းတာတွေအများကြီးထက်လို့ထက်တော့အဲ့တော့စီတိုင်းလည်းပဲယောဂမပြောင်းဘူးကြာလာလို့ရှိရင်အဲ့ဒီစီကပဲယောဂဝရဏတွေပြန်ပြီးတော့ဖြစ်စီတာဒီလိုအနေထိုင်မျိုးရှိတယ်နော်ဒါကြောင့်စီကလည်းပဲဟိုကိုယ်နဲ့ကိုက်ညီအောင်စားမှသာနဲ့မဖြစ်မလဲဆိုယောဂဝရဏတွေနင်းမှာเนาะကျမ်းမှာမှာเนาะအဲ့ပါဗျာအဲကြောင့်ယောဂဝရဏတွေနေခြင်းနဲ့ကျမ်းမှာမှာဘဝတန်ត្រာမှာနေခြင်းနဲ့ဆိုလို့ရှိရင်ဘုန်းဘုန်းတို့မြတ်စွာဘုရားသာသနာမှာဟုတ်လားအကျမ်းမှာဆုံးဣတတေယပေါ့เนาะအပ္ပဘာဒဧကယာဒုရတဲ့ဒဂိုင်းမြတ်ပါကြားဘယ်လိုကြားဘူးလဲအရှင်ပါဟုပါဟုရှင်ဘာကုလဟုတ်လားပါပါတင်ပါဒါကြီးဘာလို့လဲလဲရှင်ဘာကုလပါအေးရှင်ဘာကုလအကြောင်းကိုဘုံဘုံနေနေပြောအောင်မယ်နော်တင်ပါပြီအဲ့တော့ရှင်ဘာကုလအလောင်းလေရာဟိုးလွန်လွန်ပြည့်တဲ့ကဘာတသိန်းအလွန်ရှိတဲ့နော်အသင်ချေရကအထက်မှာလေအနောမဓာတိတဲ့မြတ်စွာဘုရားရဲ့ဘွဲတော်ကဘာလို့လဲလဲနောမဓာတိမြတ်စွာဘုရားပါဗျာနောမဓာတိမြတ်စွာဘုရားမပွင့်ခင်ကာလမှာเนาะမပွင့်ခင်ကာလမှာအဲ့တော့ရှေးကမပွင့်ခင်ကတည်းကသူကဒီရှင်ဘာကုလလောင်းလျာကပုံနာမျိုးမှာဟုတ်လားမွေးဖွားတယ်တဲ့ပုံနာမျိုးမှာမွေးဖွားကိုအရွယ်ရောက်တဲ့အခါကျတော့အရွယ်ရောက်တဲ့အခါဘာဖြစ်လဲဗေဒင်သုံးပုံကိုသင်ယူတယ်ဗေဒင်သုံးပုံဆိုတာဣရုယဇုတာမပေါ့ဟုတ်လားဣရုယဇုတာမမန္တန်နေကိုရွတ်တယ်တချို့အတ္တဟောတွေကိုနတ်တွေပူဇော်တယ်တချို့ဟောတာတွေရှိတယ်နော်အရင်ထမ်းမျိုးတွေဣရုယဇုတာမဒီပေရင်သုံးပုံကိုသင်ယူတယ်သင်ယူပြီးတော့အဲ့ဒီပေရင်သုံးပုံမှာအနှစ်သာရမရှိဘူးမတွေ့ရဘူးဆိုတာကြည့်ပြီးတော့ဒါကလည်းမြင်သိမြင်ပြီးတော့ဘာလို့လဲတံပရာယိကတ္ထံကဝေ
ကဝေသိတ္တမိတန္တရာအကျိုးရှာမိတော့မယ်ဆိုပြီးတော့ဘာလုပ်တာလဲယတိယဟဝစ်လာတယ်တယ်မအနုမဒတိမြတ်စွာဘုရားမပွင့်သေးဘူးဟုတ်လားအဲဒါကြိုတင်းပြီးတော့ပုံနှံ့မျိုးမှာဖြစ်ဗေဒင်သုံးဘုံတင်ဗေဒင်သုံးဘုံမှာအနှစ်သာရမရှိဘူးအဲ့တော့ဗေဒင်သုံးဘုံဆိုရတယ်ပဲဟုတ်လားတန္တရာကလွတ်မြောက်ကြောင်းမှမဟုတ်တာဟုတ်တန်တရာကလွတ်မြောက်ကြောင်းမဟုတ်တဲ့ဥစ္စာကိုဟောလာကိုကစွဲကင်ထားမယ်ဆိုရင်တန်တရာကလွတ်မှာမဟုတ်ဘူးဒါကြောင့်မလို့အနှစ်သာရဆိုတာတန်တရာကလွတ်မြောက်နိုင်တဲ့အနှစ်သာရပေါ့ဟောဝိမုတ်တိရတ္တနော်အနှစ်သာရအဲ့ဒီအနေထားမျိုးကိုရှာမိမယ်ဆိုပြီးတော့ဣတိပပ္ပဇံပပ္ပစိတ်တဝါယတိယဟံဝတ္တေအဲ့တော့မြတ်စွာဘုရားမပွင့်သေးဘူးဆိုလို့ရှိရင်အဲ့တော့တချို့လူတွေကသူတော်ကောင်းတွေကယတိယဟံဝတ္တေကိုယ့်ဟာသူဝတ္တာနော်ဟုတ်လားတင်ပါလေအဲ့တော့ယဟန်ကတော့ယဟန်အစစ်မဟုတ်ဘူးပေါ့နော်ဘုရားသာသနာမှာဝတ်တဲ့ယဟန်မဟုတ်တဲ့ကယဟန်အစစ်မဟုတ်ဘူးနော်ယတိယဟန်ဒီလိုပဲသုံးတာပေါ့ယတိယံဝေးပြီးတော့ဘယ်မှာသွားနေဆိုရဲတောင်ချီမှာသွားနေတယ်တောင်ချီမှာသွားပြီးတော့နေတဲ့အခါကျတော့လောကီနော်သမထဘာဝနာတွေကိုပွားများအားထုတ်တဲ့အခါကျတော့ပင်စာဘိညာအထသမပတ္တိလာပြီအဘိညာ၅ပါးရတယ်သမဘာ၈ပါးရတယ်အဲ့တော့ဘုရားသာသနာမှာမဟုတ်သေးဘူးနော်သာသနာပပဲရှိသေးတယ်တင်ပါအဲ့တော့ကျိုးစားအားထုတ်တဲ့အခါကျတော့ဟုတ်လားအပင်ဉာဏ်၅ပါးသမဘာ၈ပါးရပြီးတော့မြတ်စွာဘုရားပွင့်တော်မူတယ်ဆိုတာကြားတယ်သူကကြားတဲ့အခါကျတော့မြတ်စွာဘုရားဓမ္မသွားပြီးတရားနာတယ်တင်ပါတရားနာပြီးတော့မြတ်စွာဘုရားနဲ့ဘုရားတရားတန်ခါရဏသုံးပါးပေါ်မှာတရဏဂုံသုံးပါးဆောက်တည်တာပေါ့တရဏဂုံသုံးပါးတည်ပြီးအဲ့ဒီမှာဘာဖြစ်လဲတတ္ထဥဒရာဘာဒီဥပ္ပန္နေတဲ့အနုမဒတိမြတ်စွာဘုရားရဲ့နော်ဝန်တော်မှာယောဂဝေဒနာတွေဖြစ်လာတယ်တဲ့ဥဒရာဘာဒီဥဒရာဘာဒဥဒရာဆိုတာဟိုမှာဝန်းကိုပြောတာနော်ဥဒရာဆိုတာဝန်းအာဘာရဆိုတာယောဂပေါ့နော်ဝန်းယောဂပေါ့နော်အဲ့တော့ဝန်ယောဂဟိုတဏှာကြတော့ဥဒရဝါဒဥဒရဝန်ဝါဒလေးပေါ့နော်လေးဝန်လေးယောဂပေါ့နော်ဝန်ထဲမှာရှိတဲ့လေးလည်းပါတယ်လေးယောဂလည်းပါတယ်နော်အဲ့တော့နှစ်မျိုးပေါ့ဒီနေရာတော့ရိုးရိုးပဲနော်ဟိုဥဒရပါဒဥဒရဝန်ယောဂဒီလိုပဲပြောနော်တဏှာကြတော့ဥဒရဝါဒဝန်လေးယောဂနော်ဝန်လီယောဂဖြစ်တယ်တဲ့ဝန်လီယောဂဖြစ်တဲ့အခါကျတော့အဲ့ဒီရှင်ဘာကုရလောင်းလျာကတောကတော်ထဲမှာသွားပြီးတော့ဘာပဲလဲရှေးတွေရှာတယ်သူကတစ်ပင်နေပေါ့နော်အပင်အတိအရွက်တွေအခက်တွေပေါ့အခုဟိုဟာတိုင်းရင်းစေးစေးရီတုံးနေတဲ့ပင်ဆက်၅ပါးပေါ့ဟုတ်လားပင်ဆက်၅ပါးဆိုသူကအဲ့ဒါတွေယူပြီးတော့စေးဖို့ပြီးတော့အလုံးမာရတိမြတ်စွာဘုရားကိုစကံဆက်ကိုပြီးတဲ့ပြေးလိုက်တဲ့အခါကျတော့ဘာဖြစ်လဲယောဂဝရဏာကြီးကင်းပြောက်သွားတယ်တဲ့အဲ့တော့ဝန်လီယောဂပေါ့ဝန်လီယောဂကင်းပြောက်သွားတဲ့အခါကျတော့အဲ့တော့ရှင်ဘာကုလလောင်းလျာသူရဲ့တတန်းကုန်တဲ့အခါဘယ်ရောက်သွားလဲဆိုဗြဟ္မလောကီနိဗ္ဗာန်တတဝါဗြဟ္မပြီးရောက်သွားတယ်နော်ဟုတ်လားတင်ပါဗျာအဲနောမဒတ်ဒီမြတ်စွာဘုရားဝန်လီယောဂကိုကုသပေးတဲ့ရှင်ဘာကုလနော်အဲဓမ္မပြည်ကိုရောက်သွားတယ်တဲ့အဲ့တော့ဓမ္မပြည်မှာရောက်ပြီးတော့အသင်္ချေကတ်တစ်ခုနော်အဲနန္ဒလူနာရဲ့လူဘဝတွေနတ်ဘဝတွေရောက်ကျင်နေပြီးတော့လာလိုက်တာတဲ့ဘယ်ကိုရောက်အခုနော်ဘဒုမုဒ္ဒရာမြတ်စွာဘုရားလက်ထက်ရောက်သွားတယ်ဘုဒ္ဓမုံဘုဒ္ဓမုဒ္ဒရာမြတ်စွာဘုရားလက်ထက်ဘုဒ္ဓမုဒ္ဒရာမြတ်စွာဘုရားနော်တရင်သုံးတဲ့နေရာဟိုအပွင့်တော်မူတဲ့နေရာကဟန္တာဝတိမြို့နော်ဒါကြီးဘာလို့လဲလဲဟန္တာဝတိမြို့ပါဘုရားဟန္တာဝတိမြို့နော်ဟန္တာဝတိမြို့အဲ့ဒီဟန္တာဝတိမြို့မှာအမျိုးဟုတ်လားမိသားစုအိတ်တဲ့အိမ်မှာအရှင်ဘာကုလကပါလဲမွေးဖွားတယ်တဲ့မွေးဖွားရရောမြတ်စွာဘုရားထံတော်သွားတဲ့အခါကျတော့ဘုရမောဒရာမြတ်စွာဘုရားကယဟန်တစ်ပါးကိုအပ္ပပါဒနဲ့အက္ခဌာနိသပင်တံဒိဋ္ဌဝါယောဂနဲ့တဲ့ယာဓုပေါ့နော်အမြင့်ဆုံးအမြတ်ဆုံးယာဓုကိုပေးတာကိုဒါကိုသဘောကျပြီးတော့အရှင်ဘာကုလက
အသက်တဆုံးကုသိုလ်ကောင်းမှုတွေလုပ်တယ်ကုသိုလ်ကောင်းမှုလုပ်ပြီးတော့ဘယ်လဲဘယ်ဖရာလက်ထက်ရောက်သွားလဲဆိုတော့ဝိပတ္တိဖရာလက်ထက်ရောက်သွားပြန်เนาะအဲ့တော့ဖရာသုံးစုရှိပါရင်เนาะအနောမတ္တတိမြတ်စွာဘုရားရဲ့ဘုရုမုဒ္ဒရာမြတ်စွာဘုရားရဲ့နောက်ပြီးတော့ဝိပတ္တိမြတ်စွာဘုရားရဲ့အဲ့တော့ဝိပတ္တိမြတ်စွာဘုရားပြင်းတော်မူတဲ့မြို့ကပဲလဲဆိုရင်ဗန္ဓုမတိမြို့တော့နော်ဗန္ဓုမတိမြို့တဲ့ဒါကြီးဗာမြို့တယ်လေဗန္ဓုမတိမြို့ပါဗျာဘုရုမုဒ္ဒရာမြတ်စွာဘုရားဟုတ်လားအဲပြင်းတော်မူတဲ့အခါကျတော့ဗာမြို့တယ်ဟန္တာဝတိမြို့ဟန္တာဝတိမြို့နော်ဟန္တာဝတိဟန္တာဝတိပဲဆိုကြပါဟန္တဝတိတော့နော်ဟန္တာဝတိပါဗျာအဲဟန္တာဝတိနော်ဝိပတိမြတ်စွာဘုရားကဗန္ဓုမတိတဲ့နော်ဗန္ဓုမတိမြို့အဲ့ဒီဗာတိမတိမြို့ပါဗလားဗန္ဓုမတိမြို့မှာဘာဖြစ်လဲရှင်ဘာကုလလောင်းလေရာနော်ပုံနာမျိုးမှာဖြစ်တယ်တဲ့နော်ပုံနာမျိုးဖြစ်တယ်ပုံနာမျိုးဖြစ်တဲ့ကတော့ယတိယဟံဝိအဲ့ဒီဘောမှာရွတ်တာဝိတာပဲနော်တင်ပါအဲ့တော့ဇန်နေယဘိညနေယပြီးတော့တောင်ချိန်မှာမြတ်စွာဘုရားပွင့်တော်မူတယ်ဆိုတာကြားတဲ့ကရှင်ဘုရားတရားကိုနာတရဏသုံးတရဏဂုံသုံးပါဆောက်တည်ပြီးတော့ယဟန်တွေကိုတဲ့ယောဂဝဒနာကြီးကင်းပြအောင်သူကစစ်ကုပေးတယ်ဟုတ်လားဘယ်ဘယ်လက်ထက်လဲဆိုဝိပဿနာမြတ်စွာဘုရားလက်ထက်နော်တင်ပါဗျာဘာယောဂဖြစ်တယ်လဲဆိုတိဏပုပ္ဖကရောဂီဥပ္ပန္နိသူကမျက်ကိုင်းဖြူလို့ပြောတယ်နော်မျက်ပန်းမျက်ကိုင်းဖြူမျက်ကိုင်းဖြူယောဂါတဲ့ဟုတ်လားကြိုင်ပါယောဂာမလို့နော်ဟုတ်လားအကိုင်းပြုယောဂာလေဗျာဟုတ်လားအဲအဲယောဂာဖြစ်တာတဲ့ယဟန်နေမှာဖြစ်တာဟုတ်လားတင်ပါယဟန်နေဖြစ်တဲ့ကကြတော့အဲ့ဒါအရှင်ဘာဂုလာကစစ်ကုပေးတယ်အဲ့ဒါယောဂာဝရဏနေငိမ့်သွားတယ်အဲ့ဒီဘဝကသေဆုံးသွားတဲ့ကကြောလဲအဲနတ်ပြည်ဩဗြဟ္မာပြည်မှာပြန်ဖြစ်တယ်နော်တင်ပါဗျာဗြဟ္မာပြည်မြန်ပြီးတော့ဖြစ်ပြီးတော့ဘယ်ရောက်လဲဆိုရင်ဧကနဝတိကပ်ပြီ60တကဘာထက်လုံး60တကဘာလုံးမှာနော်ဒေဝမနုဿေသူလူပြည်နဲ့ပြည်တွေရောက်တယ်အဲ့တော့ရောက်ပြီတော့နောက်တန်တရာကျင်လည်ရင်းနဲ့ဘယ်ဖရာလက်ထက်ရောက်သွားလဲကတ္တဗဖရာလက်ထက်ရောက်သွားရောဘယ်ဖရာလက်ထက်ရောက်သွားလဲကတ္တဗမေသာဖရာလက်ထက်ရောက်သွားတယ်ဗျာဒီကတ္တဗဖရာလက်ထက်ရောက်တဲ့အခါကျတော့အဲ့တော့ဗာရဏသီမြို့ဗာရဏသီမြို့မှာမိသားစုအိမ်မှာတဲ့ဖြစ်တယ်တဲ့မိသားစုမှာအိမ်မှာဖြစ်တဲ့အခါကျတော့အိမ်ယာတီထောင်လူပေါင်းမှာဟုတ်လားအဲကရာဝတံဝတံတော်ဆိုတာလားအိမ်ယာတီထောင်နော်အဲအိမ်တော်ကြတဲ့သဘောပဲရှိတာတော့ကရာဝတံဝတံတော်ဆိုတော့နော်အဲဒီမှာဘာလို့လဲဆိုဇိန္ဒကံဝိနတမာနမဟာဝိရာရံဒိဋ္ဌဝါအိုအိုမင်းဆွေးမြေပြီးတော့ပြုံမတက်ဖြစ်မနေဖြစ်နေတဲ့အကြောင်းကြီးကိုမြင်တဲ့အခါကျတော့သူကပြင်းနေတဲ့အကြောင်းပြင်းတယ်နော်တင်ပါဘူးအဲဒါအကြောင်းပြင်းတဲ့ဒီဘေကုတံကတသဗ္ဗံဘေသစ္စံပရိယာဒိဋ္ဌဝါရာဝဇင်ကုသလံကတ္တဝါတဲ့ယဟန်တန်ဃာတော်ဒီကိုဘာလို့လဲစစ်ကုပေးတယ်နော်အဲတော့ရှင်ဘာကုလရဲ့ဟောဖြစ်စဉ်ကိုကြည့်မယ်ဆိုလို့ရှိရင်ဘုရားတိုင်းဘုရားတိုင်းမှာသူကစေအလူလူတယ်ပေါ့နော်စစ်ကုပေးတယ်အနောမတတိမြတ်စွာဘုရားဘုရုမုဒ္ဒရာမြတ်စွာဘုရားဝိပတိမြတ်စွာဘုရားပြီးတော့အဲကတ္တဗမြတ်စွာဘုရား၄စုတော့နော်ဘုရား၄စုရှိသွားပြီအဲ့တော့အဲ့လိုကျင်လည်ပြီးတဲ့အခါကျတော့ဘုံဘုံတို့အခုဂေါရမဗုဒ္ဓပွင့်တော်မူမဲ့လက်ထက်ရောက်တဲ့အခါကျတော့ဟောလားကောတံပီမြို့မှာတဲ့မြတ်စွာဘုရားမပွင့်ခင်ကလေးကကောတံပီမြို့မှာတထေးအိမ်မှာဖြစ်တယ်တဲ့နော်ဟုတ်လားကောတံပီမြို့တထေးအိမ်မှာဖြစ်တယ်တထေးအိမ်မှာဖြစ်တဲ့အခါကျတော့တနေ့သောအခါဟုတ်လားအဲကျွမကိုဒီယမုံနာမြစ်ထဲကိုဘာလို့ခိုင်းတာရေချိုးခိုင်းတာကလေးကိုရေချိုးခိုင်းတာပေါ့အဲ့တော့အိန္ဒိယထုံးစံကတော့မြစ်ထဲမှာဟိုလာမြစ်တည်ထဲမှာသွားပြီးတော့ရေချိုးကြတာဟုတ်လားကင်ဃာမြစ်ဆိုတော့နော်ကင်ဃာမြစ်ရေချိုးတယ်အခုယမုံနာမြစ်တော့နော်ဟုတ်လားမဟာယမုနာယနာဘိယမာနောတဲ့ဓာတိယအဲ့တော့နိုဒိန်းဆိုတာကလေးထိန်းတယ်လို့ပေါ့နော်နိုဒိန်းဆိုတာကလေးထိန်းတယ်လို့နော်အကျွမပေါ့ကလေးထိန်းတဲ့အမျိုးသမီးကိုဒီရှင်ဘာကုလအဲနာမယရလာမယ်ဟုတ်လားဒီအလောင်းလယ်ရာလေးကိုယမုန်နာမြစ်ထဲမှာသွားပြီးတော့ရေချိုးခိုင်းတဲ့အခါကျတော့အဲဒီနိုထိန်းရဲ့လက်ကနေပြီးတော့ငါးကြီးကနေပြီးဘာလို့သွားလဲဆိုခြီးသွားတယ်တဲ့နော်ငါးကြီးကခြီးသွားတဲ့အခါကျတော့အဲဒီငါးကြီးကိုဗါလဲတန်ငါကဖမ်းတယ်
တဏ္ဍာကဖမ်းပြီးတော့အဲ့တဏ္ဍာကဒီငါးကြီးကိုရောင်းတဲ့အခါကျတော့ဘာရန်သင်္ဒီမြို့တထေးဟုတ်လားတထေးကဝယ်တယ်တဲ့ဟုတ်လားပြန်ပါဗျာအဲ့တော့တထေးကဝယ်ပြီးတော့တခါတည်းဒီငါးကြီးကိုသေးသေးတတ်တတ်နဲ့တခါဟွာနော်ဟိုခွဲစိတ်လိုက်တဲ့အခါကျတော့အထက်မှာဗာတွေ့ရတယ်နော်ကလေးလေးတွေ့ရတာပေါ့နော်ကလေးလေးတွေ့ရတယ်ပြန်ပါဗျာအဲ့ဒါထူးဆန်းတယ်ဘုံဘုံတို့အာပစ္စည်းမဘုံဝိကအာပုံကိုယ်ကြီးဆိုတာပစ္စည်းမဘဝိကဆိုပစ္စည်းမဆိုနောက်ဆုံးဘဝိကဆိုတာအဲနောက်ဆုံးဘဝပေါ့ဟုတ်လားနော်အဲ့တော့နောက်ဆုံးဘဝဆိုပစ္စည်းမဘဝိကပုံကိုယ်ကြီးဟာအင်းမရမထူးဆန်းတယ် तू ကနော်တရားဓုတရားမြတ်မရဘဲနဲ့အဲ့ဒီပုံကွာသေရုံထုံးစံမရှိဘူးနော်တင်ပါဗျာဟိုဟိုဘုရုတခုတည်းမှလည်းရှိတယ်နော်ဘုံဘုံတို့အမျိုးသမီးတယောက်အဲကိုဝင်းကြီးနဲ့ဟိုဆုံးသွားတဲ့အခါကျတော့အဲ့ဒီအမျိုးသမီးကိုမီးရှို့ကြနော်မိရှူကြတယ်အဲ့တော့ကျန်မိရှူကြတဲ့ခါကျန်တဲ့နေရာလောင်ပြီးမယ်အဲ့ဒီဟွာကလေးရှိတဲ့နေရာမလောင်ဘူးဟုတ်လားမလောင်ဘူးအဲ့တော့အဲ့ဒီဘယ်လိုလဲဆိုရင်ဒါပစ္စည်းမဘုံကြီးကပုံကိုဖြစ်နေလို့ဘယ်လိုပုံကိုဖြစ်နေလို့လဲပစ္စည်းမဘုံကြီးကပုံကိုဖြစ်နေအဲ့တော့ပစ္စည်းမဘုံကြီးကပုံကိုဆိုတာတရားတူတရားမြတ်မရဘဲနဲ့သူကဘယ်တော့မှသေရုံထုံးစံမရှိဘူးတဲ့ဟုတ်လားအခုကြည့်လေဟုတ်လားပုံမှန်အဖြစ်တော့ငါးကြီးတဲ့မှာလူသူအမျိုးခံမျိုးသွားမှာပဲဒီကလေးကိုလေမျိုးသွားတဲ့အခါကျတော့ဒီငါးကြီးကိုတည်တည်ချာချာမခွဲပဲနဲ့ဟုတ်လားအလဲကနေပိုင်းချလိုက်မယ်ဆိုရင်လည်းပဲအဲ့ဒီဓာတ်ဟာတိုးနိုင်မှာမဟုတ်ဘူးเนาะဘုံဘုံတို့ဒါထူးဆန်းတဲ့ကုသိုလ်ကံရဲ့ဆွမ်းရည်ပစ္စည်းမဘွေကပုဂ္ဂိုလ်ရဲ့เนาะထူးခြားတဲ့ဖြစ်စဉ်ပေါ့เนาะတင်ပါဗျာအဲ့တော့ဟုတ်လားမီဝိုင်းပြီးတော့ပုံရှုတာတောင်ဒါမီးမလောင်ဘူးတဲ့အခုလည်းပဲဟုတ်လားဓာတ်နဲ့လေပိုင်းလိုက်ရင်လည်းပဲဒီဓာတ်တိုးမှာမဟုတ်အဲ့တော့သေသသသန်းနဲ့ခွဲစိတ်လိုက်တဲ့အခါကျတော့ဟောကလေးလေးတွေ့တယ်ကလေးလေးတွေ့တော့အဲ့ဒီဗာရဏသီတတိကလည်းပဲဟောဒါငါတို့သားလေးတယောက်ရပြီဆိုပြီးသူကမွေးဖွာတာပဲနော်တင်ပါအဲ့တော့မွေးထားတာဆိုမွေးမြူထားစောင့်ရှောက်ထားတာအဲ့ဒါကိုဘယ်ကတွေ့လဲဆိုကောတံမီတတိကသူကကြားတယ်သူကဒီတရင်ကိုကြားတယ်ဟုတ်လားဒီတရင်ကိုကြားတယ်ကြားတဲ့အခါကျတော့ဟောငါတို့ကလေးအဲ့ဒါငါတို့ကလေးပြန်ပေးတော့လူတောင်းတယ်ဟုတ်လားကဲမအရန်အမကံပုတ်တော့ဒေထနောပုတ်တယ်ဟုတ်လားအရန်ဤကလေးဒီအမကံငါတို့ရဲ့ပုတ်တော့သားနောငါတို့ကပုတ်တယ်အဲ့ဒီသားကိုဒေထပြန်ပေးကြကိုဒါငါတို့ရဲ့သားဟေးအပြန်ပေးပြန်ပေးဆိုပြန်ပေးတောင်းတာလားမဘဲပေးမလဲဟုတ်လားသူကလည်းပဲကံကောင်းစွာနေရတာငါကြီးဝင်းနေရတာဟုတ်လားကဲမအဲ့တော့ငါးကြီးဝင်းနဲ့ရတဲ့ကဒီကလေးမပေးဘူးသူတို့ကလည်းသာသမီရှိဖို့မကြောက်ဘူးနော်အဲ့တော့ရှိဖို့မကြောက်တော့အဲ့ဒီကလေးကလည်းလေအင်မတန်မှကြမ်းကြမ်းမာမာရှိတယ်တဲ့ဘယ်တော့မှဟုတ်လားတကယ့်ကိုနဲ့ခဏလေးမြစာထဲမှာပါတာကတော့ဟုတ်လားနို့တညင်းမြအာပမာဏရှိတဲ့ဖြာနာမှုကိုမရှိဘူးတဲ့အဲ့လေယောဂဝဒနာကိုမရှိဘူးဆိုတဲ့သဘောကိုပြောတာနော်ဟုတ်လားအဲ့တော့ယောဂဝဒနာတွေမများကျမ်းမများပဲနဲ့ယောဂဝဒနာတွေနဲ့ပြီးကျမ်းကျမ်းမှာမှာအင်မတန်မှာရှိတယ်ဒါကြောင့်မလို့ဒီကလေးကိုလေဗာပဲလေအဗာရဏသီအဲတထေးတွေကမပေးခြင်းဘူးအဲ့တော့မွေးဖွားစဉ်ကာလကလည်းပဲဗာပဲလေအဲကောတံပြီးတထေးကမွေးတယ်နော်ဒီကငါးကြီးတဲ့ကနေထုတ်ပြီးတော့မွေးမြူထားရတဲ့ဗာရဏသီတထေးဟုတ်လားတထေးနှစ်ယောက်ပေါ့နော်တထေးမိသားစုနှစ်ခုပေါ့နော်တင်ပါဗျာအဲ့လိုပြန်တောင်းတဲ့အခါကျတော့ဟုတ်လားမပေးဘူးလေဒီကလည်းမပေးဘူးဆိုတော့အဲ့တော့တရားရုံးရောက်သွားတော့ပေါ့ဟာတရားတရားလုံးနဲ့တရားခံပေါ့ဟုတ်လားသူပဲဟုတ်လားဆိုတော့ဘယ်နဲ့ဘယ်ရောက်သွားလဲဆိုဗာရဏသီမင်းကြီးဒီအထံရောက်သွားတယ်ဒီဟိုဟာအဆုံးအဖြတ်ရောက်တဲ့အခါကျတော့ဗာရဏသီမင်းကြီးကနေပြီးတော့ဩဒါမွေးတဲ့ပုဂ္ဂိုလ်ကလည်းပိုင်ဆိုင်သင့်တာပဲတဲ့နော်မွေးတဲ့ပုဂ္ဂိုလ်ကပိုင်ဆိုင်သင့်မူလားပိုင်ဆိုင်သင့်ပါလေခင်ဗျာပိုင်ဆိုင်သင့်တယ်ဟောအခုငါးတဲ့ကနေရပြီးတော့ဟုတ်လားစောင့်ရှောက်ထားတဲ့ပုဂ္ဂိုလ်ကတော့မပိုင်ဆိုင်သင့်ဘူးလားသူတို့လည်းပိုင်ဆိုင်သင့်ပါလားပိုင်ဆိုင်သင့်တာပေါ့သူကကလေးခိုးထားမှာမဟုတ်လားနော်ဟုတ်လားကလေးခိုးထားမှာမဟုတ်ဘူးလားငါးကြီးဝယ်ရင်းနဲ့ဒီကလေးကိုရရဆိုတော့ဟုတ်လားသူလည်းပိုင်ဆိုင်သင့်တယ်ဒါကြောင့်မလို့အဲဟိုဘက်ကလည်းမွေးပွားတဲ့ပုဂ္ဂိုလ်ကလည်းပဲပိုင်ဆိုင်သင့်တယ်နော်အဲမွေးမျိုးစောင့်ရှောက်ပြီးတော့စောင့်ရှောက်ပြီးတော့ထားတဲ့ပုဂ္ဂိုလ်ကလည်းပဲပိုင်ဆိုင်သင့်တယ်လို့အဲဒါလို့ပါလဲဥပေတံပိသာဒရဏသာဒရဏောဟောတုတဲ့နှစ်ဦးနှစ်ဖက်ပိုင်စီတဲ့ဟုတ်လားဗာရဏသီမင်းကဘယ်လိုဆုံးဖြတ်လိုက်တယ်နှစ်ဦးနှစ်ဖက်ပိုင်စီလို့ဆုံးဖြတ်နှစ်ဦးနှစ်ဖက်ပိုင်စီပေါ့နှစ်ဦးနှစ်ဖက်အဲဒါဒွေနံကုလနံ
ဒါယာဒဘာဝိနဝိနေစီယံကတ္တဝါသပိတ္တာဘာကုလောတိလတ္တမနဝေယပတ္တဟုတ်တဝါဟုတ်လားအဲ့တော့အမျိုးနှမျိုးဟုတ်လားပောတံမီတထေမျိုးရယ်ဗရဏတိတထေမျိုးရယ်အဲ့ဒီအမျိုးနှမျိုးအမျိုးစီကနေပြီးတော့အမွေရတဲ့အတွက်ကြောင့်ဒီမှာတော့ဒါယာဒဘာဝိနအမွေခံရအဖြစ်ဖြစ်ပေါ့နော်အမွေခံသားပေါ့နော်ဟိုဘက်ကအမွေဖွားတဲ့အဖေမေဘက်ကလည်းသူကအမွေခံသားပဲဟုတ်လားစောင့်ရှောက်ထားတဲ့အဲဒီဘက်တထေမိသားစုကလည်းပဲအမွေခံသားပဲအဲ့လိုအမျိုးနှမျိုးရဲ့အမွေခံသားဖြစ်တဲ့အတွက်ကြောင့်တဲ့သူ့ကိုဘာကုလာလို့ခေါ်တယ်တဲ့ဘယ်လိုခေါ်လဲဘာကုလာလို့ခေါ်ပါလဲခင်ဗျာအဲဘာဆိုတာနှစ်ခုကိုပြောတာနော်မိသားစုနှစ်ခုရဲ့ကိုရည်ရွယ်တာဘာဆိုတာဟုတ်လားနော်တခါကြီးဘာတဲ့ချိန်နဲ့ဘာတာသူကအဲ့ဘာကဘယ်ကလဲဆိုဒွိတရာကလာတာနော်ဒွိဆိုတာနှစ်ခုပေါ့နော်ဒွိဆိုတာနှစ်ခုအခုဒွိကိုဘာပြုတာဟုတ်လားအဲ့တော့ဘာကုလဆိုတာမိသားစုပေါ့နော်ကုလဆိုတာဘာလဲမိသားစုမိသားစုဟောလားဘာနဲ့တွေ့တယ်ကမိသားစုနှစ်စုနော်အမွေခံသားမိသားစုနှစ်စုရဲ့အမွေခံသားဖြစ်တဲ့အတွက်ကြောင့်ဘာဖြစ်လဲဘာကုလလို့ခေါ်တယ်ဟုတ်လားနော်သူရဲ့နာမည်ကနော်ဘာကုလအမျိုးနှမျိုးမိသားစုတစ်ထင်းနှမျိုးမိသားစုနှစ်ဦးနှစ်မျိုးရဲ့ဗာပဲလေအမွေခံသားဖြစ်တဲ့အတွက်ကြောင့်သူဘာကုလာခေါ်တယ်အဲ့တော့ဘုန်းဘုန်းတို့မြတ်စွာဘုရားဂေါတမဘုရားပွင့်တော်မူတဲ့အခါကျတော့ဘုရားထံမှာတရားနာပြီးတော့သရတရားအင်မတန်အားကောင်းတယ်ရှင်ဟောဘာကုလာလေဘာကုအမျိုးကောင်းသားဘာကုလာအမျိုးကောင်းသားကသရတရားအားကောင်းတဲ့အခါကျတော့မြတ်စွာဘုရားထံမှာအဲ့ဒါယဟန်ဝတ်တာပဲယဟန်ဝတ်ပြီးတော့ယံတရားအားထုတ်တာတဲ့ယဟန်ဝှက်ပြီးခုနှစ်ရက်ပဲသူကပုရုဇဉ်ဘုရားယဟန်ဘုရားနဲ့နေရတယ်နော်တင်ပါဗျာယဟန်ပြုပြီးတော့ပုရုဇဉ်ယဟန်ဘုရားနဲ့ဘယ်နှစ်ရက်နေရလဲခုနှစ်ရက်ပဲနေရတယ်တဲ့ဟုတ်လားခုနှစ်ရက်ပဲနေရပါနော်ပုရုဇဉ်အဖြစ်နဲ့နော်ခုနှစ်ရက်ပဲနေတင်ပါအဲ့ဒါအထမေအရုဏအရုဏေသာပရိသံမိဒါယအရတ္တပါပုနေတဲ့နောက်နေ့ရှစ်ရက်မြောက်အာရုံတက်တဲ့အချိန်မှာဟဲ့လားပရိသမိတ၄ပါးနဲ့တကွာဘာလို့လဲဆိုရင်အာသဝကင်းကွာရဟန္တာဖြစ်သွားတယ်နော်အရတ္တမအရတ္တဖို့ရသွားတယ်ဟုတ်လားတဲ့ပါအဲကြောင့်ရှင်ပါကုလကအင်မတန်မှအေးထူးခြားတဲ့ဟိုအထက်မှာလဲပါတယ်နော်ဟုတ်လားအနာယောဂကင်းတဲ့နေရာမှာအေတတဲ့ရတယ်ဒါကြောင့်ဒီမြတ်စွာဘုရားလက်ထက်မှာပါလဲအပပါဒဧကဌာနအနာယောဂကင်းခြင်းကျမ်းမာခြင်းဆိုတဲ့ဟုတ်လားအဲနေရာမှာအမြင့်ဆုံးအမြတ်ဆုံးထက်တန်းကြဆုံးဆိုတဲ့ဣတတဲ့ဘွယ်မရဘူးလားရပါတယ်ရတယ်ဟုတ်လားအဲနေရာကိုဟုတ်လားအနာကင်းဝေကျမ်းမာရေးဘုံဘုံတို့အနာကင်းပြီးတော့ကျမ်းမာခြင်းနဲ့သူဟာဟုတ်လားရှင်ဘာကုလနော်ဖြစ်တော်စဉ်နော်ဖြစ်စဉ်ကိုဘုံဘုံတို့သုံးသပ်လိုက်တဲ့အခါကျတော့အနောမတ္တိမြတ်စွာဘုရားဘုရုမုဒ္ဒရာမြတ်စွာဘုရားဝိပတိမြတ်စွာကတ္တပမြတ်စွာဘုရားဟုတ်လားဘုရားအဆက်ဆက်မှာဘာလို့လဲစေကူပေးတဲ့ဆေလူတန်းနဲ့ဟုတ်လားအဲဒီလိုအနေထားမျိုးတွေကုသကောင်းမှုတွေလုပ်ခဲ့တယ်အဲ့တော့ဆေကူတဲ့ပုဂ္ဂိုလ်ကတော့ဘယ်လိုလုပ်ပြီးသူတစ်ပါးကိုညှင်းဆဲမှလဲမညှင်းဆဲတော့ဘူးလေဟုတ်လားတင်ပါသူတစ်ပါးကိုဆေကူပေးတယ်ဆိုတာကကူကသူကမေတ္တာကရုဏာနေပြထန်းနေတယ်ဘာတွေပြထန်းနေလဲမေတ္တာကရုဏာတွေပြထန်းနေပါဗျာအေးဘုံဘုံတို့တကားကြီးလေးပဲဟုတ်လားဟောဆေကူတဲ့ဆရာဝန်ကြီးတွေဆိုတော့ဟုတ်လားလူနာအပေါ်မှာတကယ်ယောဂဝတနာတွေပြအောင်မခံစားရအောင်ဆိုပြီးတဲ့နော်မေတ္တာကရုဏာပြဋ္ဌာန်းပြီးတော့ကုကြတာပဲဟုတ်လားဆရာဝန်ဆိုတာဟုတ်လားစေကုသတယ်အခုလည်းပဲဒီတိုင်းပဲဟုတ်လားအဲသူတို့ဘာကိုညှင်းစဲလို့စိတ်အစိမ့်နဲ့ဆရာဝန်နေမယ်ဆရာဝန်နေရဲ့ဟုတ်လားကျင့်ဝတ်ထံမှာလည်းမပါဘူးလုံလဲမလုံကြဘူးဟုတ်လားဒါကြောင့်မလို့အဲသူတို့ဘာကိုကိုယ်စိတ်နှစ်ပါးကိုဆင်းရဲအောင်လုပ်မယ်ဆိုလို့ရှိရင်ဒါယောဂဝတနာတွေများမှာပဲနော်အဲသူတို့ဘာကိုကိုစီစိတ်ဆင်းရဲညှင်းဆဲခြင်းမလုပ်ဖဲနဲ့ကိုစိတ်တစ်ပါးဆင်းရဲအောင်ညှင်းဆဲခြင်းမလုပ်ဖဲနဲ့ဟောနော်မေတ္တာကရုဏာပြဋ္ဌာန်းနဲ့ဟောလားအဲတော့ဟောတော့ကျမ်းမာရေးဒီကူးဆိုင်ပေးမယ်ဟောလားဆေကုပေးမယ်ဆေးတွေလှူဒန်းမယ်ဆိုလို့ရှိရင်ရှင်ပါကုလာကဲ့သို့ဟောလားအသက်160ဟောလားဘယ်လောက်တယ်လဲအသက်160တဲ့တကယ်ကိုနော်ကျန်းကျန်းမာမာနဲ့နော်အနာကင်းကင်းနဲ့နေနိုင်တဲ့ကုသိုလ်ကောင်းမှုတွေလုပ်ခဲ့တဲ့ထူးခြားတဲ့ဒီပုဂ္ဂိုလ်နော်ဒါကြောင့်မလို့ကျေတော်ရှင်မဆီဆရာတော်ဘုရားကဒီသုလကမှာဝိပင်္ဂသုတ်အနာများခြင်းဟုတ်လားအနာကင်းခြင်းဆိုတော့ဒီဇေတံပေါက်ကလေးကိုဆိုကြည့်ရအောင်နော်ညင်စေသူကည
ရင်စေသူကနာမယအနာမယသနာကျမ်းမာတိသနာကျမ်းမာတိညင်စေသူကညင်စေသူကနာမယအနာမယသနာကျမ်းမာတိသနာကျမ်းမာတိညင်စေသူကညင်စေသူကနာမယနာမယသနာကျမ်းမာတိသနာကျမ်းမာတိဩသူတော်ဘာရဲ့ကိုယ်စိတ်တစ်ပါးဆင်းရဲအောင်ညှင်းစေတဲ့ပုဂ္ဂိုလ်ကဘာဖြစ်လဲအနာများတယ်ယောဂာများတယ်ဟုတ်လားသနာကျမ်းမာတိတဲ့သူတော်ဘာကိုဟုတ်လားသနာတဲ့ကရုဏာတရားတွေဟုတ်လားမေတ္တာတရားတွေထားပြီးတော့နေမယ်ဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကဗာလေအနာကျင့်ပြီးတော့ကျမ်းမာချမ်းသာခြင်းနဲ့မပြည့်စုံဘူးလားပြည့်စုံနိုင်တယ်ဒါကြောင့်မလို့လားကံကံရဲ့အကျိုးများအပိုင်းတွေကနေပြီးတော့ဘုံဘုံဒီနေ့အနာကျင့်ဝေကျမ်းမာရေးဆိုတဲ့ဟုတ်လားဒီကောင်းစီကိုဒီကုံချုံသာတော်နှလုံးပျော်ပြောင်းသူတော်ကောင်းတို့ယိမန္တမအေသနာရှင်တော်ဘုရားဟောတော်မူတဲ့တရားဒေသနာတော်ကိုသုတဝါကျမ်းနာရ၍ကျမ်းနာရခြင်းကြောင့်အေစီတပတိတဘောဓိညာနိနအလိုရှိအတောင်းတအသောဘောဓိညာတော်ကြီးဖြင့်နိဗ္ဗာန်သင်္ဃာရခသိန်းတို့ရဲ့ဉာဏ်ရဖြစ်တဲ့နိဗ္ဗာန်ကိုသစ္စိကရောဋ္ဌကောင်းစွာမသွေမျက်မှောက်ပြုနိုင်ကြပါစေကုန်တည်းသာဓုသာဓုသာဓုပါဗျာ